မင်္ဂလာပါရှင်အခုပြပေးတာလေးတွေကကြတော့တစ်ဖက်ကိုတမတ်တာတစုံကိုငါးမူတာခလေးဝေးဟမ်ချင်းလေးတွေပါရှင်ခလေးဝေးဟမ်ချင်းလေးတွေပါဒီလိုမျိုးပုံစံလေးကြိုက်တယ်ဆိုလဲယူလို့ရတယ်ဒါလေးတွေဆိုလို့ရှိရင်လည်းရွှေ့ချိတ်တာလေးတွေလည်းပါတယ်နော်ဒီမှာရွှေ့ချိတ်တာပါခလေးလက်တေးသေးလေးမွေးကင်းစားနေပြီးတော့၄-၅နှစ်ထိဝေးလို့ရတယ်ခလေးဝေးဟမ်ချင်းလေးတွေပါရှင်ဒါလေးဆိုလဲအတူတူပဲရွှေ့ချိတ်တာပါတယ်ပေါ့နော်ကြိုက်တာလေးတွေယူလို့ရပါတယ်ဒါတော့တကွင်းနဲ့ပဲရှိတော့တယ်ဒါလည်းအတူတူပဲဒီမှာရွှေ့ချိတ်တာပါတယ်နော်ကလေးလက်ဆက်စိုက်ကလေးတွေရွှေ့ချိတ်တာပါတယ်ရှင်ဒါတော့ main ကလေးဝစ်ကလေးပါ main ကလေးဝစ်တမတ်သားလေးပဲဒါတော့တစ်ဖက်ထဲပဲကျန်တော့တယ်ပေါ့နော်ကဲကြိုက်တာလေးတွေတွေ့ရင်အားပေးလို့ရပါတယ်ဒီထဲမှာတော့ဒါကတော့နည်းနည်းလေးပွားထားပြီးတဲ့ဒီဇိုင်းပေါ့နော်ဒါကတော့ချစ်ချစ်ကလေးပါဒါလည်းချစ်ချစ်လေးပါဒါလည်းအချစ်လေးပါပဲရှင်ဒါအကုန်လုံးတစ်ဖက်ကိုတမတ်သားခလေးဝေးဟမ်ချင်းလေးတွေပြပေးလိုက်တာဖြစ်ပါတယ်ရှင်တစ်ဖက်ကိုတမတ်သားတစုံလုံးကိုငါးမူသားဖြစ်ပါတယ်ရှင်ကဲကြိုက်တာလေးတွေတွေ့ရင်ကြိုက်တဲ့ line လေးတွေ design လေးတွေအားပေးလို့ရပါပြီကုန်လာတယ်နော်ဘောလုံးလေးဆိုလည်းရမ်းချစ်ဖို့ကောင်းပါတယ်သမီးလေးတွေမွေးထားတယ်ဆိုရင်ဘောလုံးဟန်ချင်းလေးဝစ်ပေးလို့ရတယ်နော်ဒါမှမဟုတ်ဒီလိုမျိုးယူယူ line လေးတွေလည်းရပါတယ်ယူယူ line လေးဆိုလည်းရွှေ့ချိတ်လို့ရတယ်နော်ရွှေ့ချိတ်တာပါပါတယ်